အလုံးသောတရားချစ်ခင်သူတော်ရှင်များဓမ္မသဘင်မစခင်မှာ32ပုံအရ10မြင့်တာအနန္တဆက်ကြဝလာရှိအနန္တသတ္တဝါတွေဘေးအခသိကင်းချင်းကြစေဖို့ဆင်းရဲခသိကင်းချင်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာဘောစာပိုက်ခရီးတွေဘောရင်ဆုပ်ပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညင်ညင်ညွန့်ညွန့်အတိုင်းအားတိုင်းဆုလိုက်ကြပြီးတဲ့အခါ3ခေါက်စီတပြိုင်နက်ထဲမေတ္တာပို့ကြရမယ်ကိုစိတ်နှစ်ဖြာဘေးရန်ကွမ်းချမ်းသာကြပါစေမေတ္တာနှလုံးကိုစီသုံးရှင်ပြုံးကြပါစေမေတ္တာယံသူဒေါသမူအပူကင်းပါစေမေတ္တာရေစံကိုစီဖြံအေးချမ်းကြပါစေခန္တီယံဒေါသမံတောလှန်နိုင်ပါစေခန္တီနှလုံးအစင်သောရှင်ပြုံးကြပါစေဒေါမေတ္တာစွံကပ္ပလွံငြိမ်းချမ်းကြပါစေမ
Mitta nitha karo loke dhamma padu dhukhaṁ karo. Mitta titala ranthi dhukhaṁ tu buddhi dhāpasa. Loke dhattava alili komi pola loke dhākava dvenhāy. Mitta nitha karo mitta ilu pvipyu pa vengve la minyithi. ธรรมะตัตตวะตะตวะอิมยะเสโพอะตะเยชวนกะกอมมนสวาทุกขังกะระตุเลวันตะงะเลชวนเปญตะลุงไสวันลังลายะคุจันตะโกปิฤยะบาตุยันเลเกวีเบเลมะคะอิยะโพชวนมยะอะตะเยท้นปะปะเสตะติ เมตตาติตละรันติหิเมตตาภุญลยะเอตัสสังติอะยังวาโรภิเมตตาติตละรันติหิเมตตาภุญลยะเอตัสสังติอะยังอวาโตติโพธิตัพพังบังล้วนธรรมมะละทิฏฐิอกังตาปะสะกะปะคิเวปิปิไนตินิเมสวะตัตตวะโตติ ทุกขันทุกข์โกสิทธิ์เอกาภิยังกวายฤวันตาตะกวะอัจฉันตาจะบาเสกังตะติตะดะ380ปีนี่ตะกุลาภิจอดิกะนี้2ရက်ထင်ဟုတ်လား ဒဂုလာပြီကျော်3ရက်နော်အော်ဆော်ရီဒဂုလာပြီကျော်7ရက်ညချမ်းကာလ7:15မိနစ်အချိန်ကစတင်လို့ကရင်ပြည်နယ်ရွှေကုတ်ကူဆိုတဲ့ရက်ွက်ချစ်သူတို့ရဲ့ရွာမှာဆင်ကျင်းပါတဲ့သီးတကူ ချစ်သူတို့ရဲ့ဆေးရုံဖွင့်ပွဲအခမ်းအနားဆောချစ်သူနဲ့သီရဂုနဲ့နှစ်ယောက်စတူလှူတဲ့အလူဆိုတော့သီရဂုချစ်သူဆေးရုံလို့ဒီလိုနာမည်ပေးတာအဲ့ဒါဒီကနေ့ညချစ်သူတို့ရဲ့နာမည်မှာနော်သီရဂုချစ်သူဆေးရုံဖွင့်ပွဲအခမ်းအနား ဒီလိုဓမ္မသဘင်ကိုယခုမေတ္တာသီလမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသောအခေရောက်ရှိလာကြကုန်သောတရားချေကေသူတော်ဆင်ပေါင်းတို့နှင့်တကွ32ဘုံအယဆယ်မျက်နာအနန္တစัจ java လာနဲ့ရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ခသိကင်းကြပါစေဆေခသိကင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီလို့ကြင်ညာလိုက်တဲ့အချိန်ဟာဒုနာယီဟာရှင်နာယီခွဲပြီးလို့၅မိနစ်တောင်လွန်သွားပြီ။ရသည်ဦးတို့ကပူအိုက်တော့နော်တရားပွဲနောက်ကျခြင်းပါတာဒါ အစဉ်ပြေတဲ့အနေတော်ပဲအဲဒါကြောင့်ပွဲတဲ့ရာသီမှာယင်တွင်းမှာအပူတကအပူဆုံးပြည့်တဲ့ဒေါသမီးတွေကိုထုတ်ပစ်ဖို့မြေလောကကြီးကလည်းပဲပူတယ်ဒေါသတွေကိုမြူထားတယ်ကိန်းအောင်နေတဲ့ နှလုံးသားပိုင်ရှင်တွေရဲ့ရင်ထဲမှာလည်းပဲပူနေလိမ့်မယ်အဲ့ဒီရင်ထဲကပူဆိုတဲ့ဒေါသပူတွေကိုထုတ်ပြစ်ဖို့ဒီကနေ့ညဒကာချစ်သူတို့ရဲ့ရွာမှာเนาะတို့မေတ္တာတရားတဲ့เนาะပွားများကြရအောင်ပြောဟိဘာတရားတရားအေးကြဲကြဲပြောဘာတရားလဲ မင်းတို့အသံမမီရင်ဘုန်းကြီးအိတ်ချင်တာမေတ္တာဆိုတဲ့ဒီစာလုံးတို့အဘိဓမ္မာကျမ်းတွေမှာပြောတယ်အထိပ္ပယ်မြောက်များစွာပြောတယ်
မြန်မြန်စွာပြောပြတိုင်းဖွင့်ပြတိုင်းလည်းပဲလူတို့ပြိဿကိုဗျာကြီးပြောလို့မရဘူးဥမာမွေးဖွားကစားရင်ခွေမှာပိုက်ထားတဲ့ခန်းငယ်ငယ်ကလေးလေးနှုတ်ဆုတ်ကလေးလေးကိုအဖေကရောအမေကရောသူတို့စားချင်စားနေတဲ့ဓမင်းပွဲကြီး ဓမ္မောက်ဓမင်းပွဲကြီးစားနေတယ်လို့ဆိုပါစို့အမေနဲ့အဖေကအဲ့ဒီဓမ္မဖေးဓမင်းပွဲကြီးကိုရင်ခွင်ပိုက်ထားတဲ့ဘွားကစားကလေးပါးစားတဲ့အတင်းခွင့်ရင်အဲ့ဒီကလေးစားနိုင်ရဲ့လားအဲအဲ့ဒီလိုပြမှာလဲဆိုရတယ်เนาะတရားကရန်ခအဲ့ဒါကြောင့်ဓမ္မောက်ဓမင်းပါးစားတဲ့အတင်းထဲတော့အဲ့ဒီကလေးသေးသွားမှာဆိုရတယ်เนาะ စေကူတဲ့ဘောလာတဲ့အမှတ်ရတော်လေးတစ်ခုပြောအောင်မယ်။ယသော်ဘုရားရဲ့အလောင်းတော်ရဲ့ဖွားရမြေဟာနော်နိဗ္ဗာန်နိုင်ငံထဲမှာရှိတယ်။နိဗ္ဗာန်နိုင်ငံကဘုန်းကြီးတို့အချင်းချင်းခေါက်ခေါက်ငငယ်တွေကရောက်တယ်။လမ်းဆောင်တိုင်းလမ်းဆောင်တိုင်းမှာသူတို့မြို့ဟောင်းကြီးထဲမှာပေါ့လေမြို့သစ်တော်မဟုတ်ဘူး။ မြို့ဟောင်းကြီးတွေကလမ်းဆောင်တိုင်းလမ်းဆောင်တိုင်းမှာသူတို့ကဖျားတယ်ဗမာတို့ရဲ့အမြင်ကတော့လမ်းဆောင်မှာဖျားတယ်တာချိန်နိုင်မှာမဟုတ်ဘူးဘုရားတို့ပရိသတ်လမ်းဆောင်လမ်းမှာလမ်းလေးခွမှာဖျားတယ်တာဘုရားတို့ပရိသတ်မကြိုက်တာသေးကြချောင်းကိုဟုတ်လား တော်တွေတောင်တွေတွေကတော်ပေါ်မှာတောင်ချားတွေထဲမှာတောင်ထိပ်တွေမှာတဲတာသာကြည့်လေမြို့တွေကလမ်းဆောင်လမ်းမှာလမ်းလေးကဘုရားတဲတာဗမာပြည်မှာရှိမှာမရှိပဲခြေတော်ကတောင်းဖြစ်လို့တဲခဲ့တဲ့ရာကောင်ကဆူလီဖျားတို့เนาะမန္လေးကလမ်းလဲဖျားတို့ခြေတော်ကတောတွေမို့လို့တဲခဲ့တာဒီကနေ့တော့မြို့လဲရောက်တယ်ဒါမျိုးတော့ရှိတယ်နည်းနည်းပါပါ ဒါပေမဲ့ဘုရားဟောတစ်ခုရှိတယ်။စန္ဒုမဟာပတိတတ္ထကတ္တသာထူပေါ်ကတ္တဘောတဲ့။မြတ်စွာဘုရားပရိနိဗ္ဗာန်စံတော်ကျွင့်ကြံတဲ့ဓာတ်တော်တွေကိုနော်။စန္ဒုမဟာပတိလမ်းလေးကွာဆုံနေနေရ။ပြောဟိဘယ်နေရ။ ဖျားဒီလိုပြောခဲ့တာရှိတာကိုဘုရားတို့သတိပြုမိကြဘူးစာတုမဟာပတိလမ်းလေးကဆုံနေနေရာမှာထူပေါ်ကတ္တဘောဇီရီတရားမယ်ဒီလိုပြောတယ်ပရိနိဗ္ဗာန်မစံမီလေးမှာဒါသေချာမှားသွားတာဖျားရဲ့တတ်တော်ထပ်ပနာတဲ့ဇီရီတော်ကိုတိုးရဲသွားတရားမလားမျိုးလေကောင်လမ်းဆောင်တရားမလား ဒီပန်လေးတော်ကပြောနေတယ်လမ်းဆောင်တရားအဲ့ဒါဘုရားဘာသာတွေကလမ်းဆောင်ဘုရားမတည့်ပဲနဲ့တိုးတဲ့ဘုရားသွားတယ်တော့လမ်းဆောင်ဘာတွေရောက်လာလဲမြို့လေကောင်ရွာလေကောင်လမ်းဆောင်လမ်းမှာလမ်းလေးကွာမှာဘုရားဘာသာဘုရားမရောက်ဖဲတဲ့ဘာတွေရောက်နေလဲဆိုတာအကုန်လုံးသဘောပေါက်လိမ့်မယ်နော်အကုန်လုံးလျှောက်ပြောလို့ဘယ်ကောင်းလဲ အဲ့တော့ဘုရားတို့ပရိသတ်ကတခါတခါယံခါမှာဒေသနာအရှိကိုမသိဘူးအဲ့ဒါကိုပြောတာကဘာလဲလို့ဆိုတော့ကလေးဖွားဖွားကစားကလေးပါးစားတဲ့ဓမ္မထမင်းဘုအတင်းခွင့်ရင်မဖြစ်ဘူးဆိုတော့လည်းပတ်သက်လို့ဘုရားတို့ဏိဘောမှာတွေ့တာလေးပြောမလို့ပါဏိဘောကလမ်းဆောင်တိုင်းလမ်းဆောင်တိုင်းမှာဖျားရှိတယ် အဲ့ဒီဘုရားကစီဒီကပပလေမှာဆင်းသူတွေတည်ထားတယ်အဲ့ဒါတွေအမြင့်ကြီးမဟုတ်ဘူးလူတရတရသာသာသေးသေးနိမ့်နိမ့်ကလေးတွေဒီဘောသူဒီဘောသာဘုရားဘာသာတကားတွေဓကမတွေကဖယားကိုသိချစ်ကြတာမနေ့စောစောအိယာကထွဲပြီးတော့နော်နိုးတမင်းလေးတွေချက်လို့မလိုင်လုံးလေးတွေနဲ့မုံလေးတွေနဲ့ ထွက်တယ်ပြီးတော့ဘုရားဆွန့်ကတ်တာဘုရားတွေကဘယ်မှာလဲခုနပြောထားတယ်လမ်းဆောင်မှာမဟုတ်လားအမြင့်ကြီးမဟုတ်ဘူးလူတရတဲ့သိမ့်မပေါ်ဘူးဘုရားတိန်းတွေလေးတွေနိုင်ရာမှာဆင်းသူတွေကတ်တာအဲ့ဒါဘုရားကြီးဆွန့်တော်ပွဲလေးတွေချက်ကပ်ပြီးတော့ရုပ်ပသရဇေပူဇော်ကတော်လိုလည်းပြီးရော
Palu de awal mele, dulu cilaare nu demen leri, no malai long leri ko. Lek leri ne kaulu, dijo le zon leri ne kaulu, paya pasate adin te de biya. Chau sen duro, hala cisen duro, paya pasate ko. Eri demen ni, nu demen ni, guna kambiogere, oh balai malai long ni ko, paya pasate adin te de. Tuhan dura jinu, rupanya saya bi boleh. Nibok biasa miji di laut tuara. Dulu lepian tu aja, enak kiri kat deh biru je tu aja. Nibok biasa kata biobare. Dulu kat tuara semua biasa jauh sendu biasa malah bari wensan tuara. Kiri deh sah tuara. Biasa biasa kiri kan leyar, boleh do berita, no? Enaknya jinjure dengan tenyaku, pinya pahu lure surat cedru juga dicampat halak. Penyanyi dengan aku jinjure dengan dia ma bapa pahu lule, pinya pahu lule. Dengan dia dekure negu kejengha, no asong yau yau bar. Pinya longere bogoraya negu kejengha lebe asong yau yau bar. Dalam kene bukuga banyak bazar dekat mekon, banyak senduk. Pinjalan kene bukuga ada banyak songkaga. Cini beri jauh senduk sara mama ubeh kasih amlu bule pinjalan songya kade lullar. Dalam songya kade bazar dekat mekon. Ero laga jima alu mata cedu ye, no? Daga cedu bo cedu, no? Dadale malongkaya, binyale malongkaya. Dada binyago hanje ni ni ne. Biyo bago bago hanje ni ni. Abhinyan binyane yonji muha. Buddha badama hanje ni vo lore. Surago doshe usa piyo bare. Eraku boyiro babjable seloche ye metta sore salonle ko nene dibe pyo midadi di nehangara didi medda mede bawa medda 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 lo soraka midadi di nehangara di Diyang ni diya ku asika ang lauta de jinsa miyoha Midda midda koya de yelo Dathapa gaunswa madhe madhai babi gaundhati Maritha yelo a chenye asika ang chenya de jinsa miyoko balo kome Medha kome piyamma bhaje se asika. Diga ni lulaka ji dekhu logo chi, kapa loka ji go chi. Nenga no go le chi, no? Asipye ni. Lua chenye asimaka chao. Lutari chenye asimaka bhu. Bandar ini kongsian di asih maka bu, nengah ini kongsian di dia ni dia asih maka bu, asih pihen ni. Tanya dah lumiu suri asih pihen ni. Eni asih pihen ni dah go asih kat sejauh aje ngangarah balas soye metabe. Asih kat sejauh aje ngang barale. Enang go tu abis majani dia mampiora. Mida didi nehangro didi meda Dinanganone dinangadari gopyanya asika si chao achengongo Asika si chao silong si chao achengongo Mida mida kwaya meyelo dadaba Kauswa madwe madhai babe gaundadi
Pritaya lua chenje asika de chenga paloko. Tabi asika ang palomale. Lua chenje. Lumyo chenje. Dainta chenje. Nega ye gansa, bada ye gansa, lumu ye gansa. Gansa on de chenje asika ang palomale suro. Dima abhidhamma janjirema, metta go phampyare janjirema, pyore. Hidu badanghara radha metta. Hidu badanghara radha metta. Asega chenye hidu badanghara radha. Ludayanga, ludayangi, ludayanga, ludayangi. Apo esi dekhu ga apo esi dekhu I. Acho siwa go ye ye ni ni bubu ga ga. Sangye bijin ha. Asi ga jiao achin gong bave ye lo. Tata ba gong swa madwe matai bave gong da di. Deyao de deyao asi ga chenye. Tapuana devasika ang lumasoye hidu batang hara. Poin yode bali salaw nathaw hidu batang hara. Alaw biyoye. Dune nga ne sika cheye. Di puane hupo sika cheye. Di lumyo ne hulumyo sika cheye. Lumyo damyo ka lumyo damyo I. Apwesi dekhu ka apwesi dekhu I. Lutayao ka lutayao I. Acho siwa ko yinye ni ni sangye pipa. Lutayao ka lutayao I bhaago. Acho siwa ko belulava me. Yinye ni ni sangye pipa. Hitupa tanghara. Da bhirma. Ara dayen dayen itu aju sampai la ya tu ne ngane bapie doale, asikat doale. Kudo dengan si duro ne diri ku suruh hala, si duro ya puai ne diri ku puai di ma. Lami asikat ni da bapie dale, no? A dengan si duro ya mahi, biasa itu kaya ni lelu de biarlah mio. Dengan situ meninggalkan pom biru di masa yang sulit jatuh kuasa. Kau ni madinya ni esir dia luti yang jauh melom mientuabi. Lubang tiang jauh aku mesti mientuabi. Adi dia punya kanega sejong dekulo wenji susi sedeh tema. Luti yau dua dide. A mose mose jine luti yau. Ha dengan mose memang lara lesuro. Tapi rasa tuhan lara. Mereka ada biru di barine, sembilan ini leh dah, no. Tetapi yang masuk tu ada biru, biasa mah biasa mah. Cepat tu ro yau la lo, bah biasa la. Mose ini dekaga ada biru di barine log doara, semua biasa la. En asyik kata la, bah biasa. Eri lo asyik aw nengah no bo lupi naiye. Nengah dah alu naya josi bagu. Jadi ye dene dilolo pinai ye. Agaklo asika bir asipya ni dari piangka laye. Preda ye macam mula. Oh tandara kongjuru neiban atiru baru kana thao. Nyema bawa madegele malu cenge asika bir asilo nyonya mule mapiyene. Sisi lolo kengai mama. Yenye nini lebempe viro, ne viro ti doja ya ye, makamulab ya. Erajang hidu badang hara radha medha. Tarawana lumpyo biyang turagang bono dongme di no dedwe di ima dame dama winaye deya dabiyan so song mare. Dibiyashin tadanaro ma hidu badang hara radha medha. Dharabara jaya josima ghatiye dhani savya chen sore bida leungango kadaba gaun swa madwe byudai athu thai babi gaun dhadadi.
ပရိသတ်ရဲ့စီးပြဲနေတဲ့ကဘာမှာစီးကအောင်မလုပ်မဲ့သူ့အကျိုးကိုတရင်တနည်းဆောင်ရွက်မယ်ပြောပါလုံးမဲ့သူ့ရဲ့အကျိုးကိုသူတစ်ပါးရဲ့အကျိုးကိုရင်းရင်းနှီးနှီးဆောင်ရွက်ပေးရပါဖြစ်လာမယ်အစိကလာအကျိုးစီးပွားကိုမဆောင်ရွက်ဘဲနဲ့အကျိုးပြည့်အောင်လုပ်ရင်တော့မဖြစ်သောအစီပြေသွားမယ်ဒီကနေ့စီးပြင်းနေတဲ့အချိန်လေးကိုကြည့်ဘုန်းကြီးတို့ပရိသတ်။နောက်ကျိုးစီးပွားဖြစ်တဲ့လုပ်ငန်းကိုတည်တနည်းဆောင်ရွက်ပေးမှုအာနေတဲ့အတွက်ကြောင့်အင်္ဂါတော့စီးပြေတာ။အဲ့ဒါတွေဝိုင်းဝန်းပြီးတော့ဆောင်ရွက်ကြဖို့ဒီကနေ့ဘုန်းကြီးတို့အလေးနဲ့တည်တွန်းပါတယ်။ဟေတုပသဟာရရတမေတ္တာအဲ့တော့သူအကျိုးစီးပွားကိုစနစ်တကျနီးနီးကပ်ကပ်ရင်းရင်းနှီးနှီးဆောင်ရွက်ပေးလိုက်တဲ့အာရင်မရလေလူတွေရေးပေးလိုက်စားစရာဆံမရှိတဲ့လူတွေဆံပေးလိုက်ကိုယ်စရာဆေးမရှိတဲ့လူတွေကိုဆေးပေးလိုက်ဘုရားဘုန်းကြီးတို့ကမျက်စိကိုဦးစားပေးလှူဒါန်မလို့မျက်စိတို့ကရောက်နေတဲ့လူတွေကိုမျက်လုံးတွေကိုဖွဲ့စေကူတာနော် donation of a vision body နော်မျက်စိအမြင်တွေကိုလှူပေးလိုက်မယ်လူတရားလောက်ကိုမြင်သွားတယ်ဘုရားပြင်ကသဘဲကကစပြီးတော့လာတော့လှုပ်လိုက်အောင်မယ်နော်မျက်လုံးတစ်လုံးကိုဝဲယူမယ်ဆိုရင်သမဟုတ်ရောင်းမယ်ဆိုရင်ဘလောက်တန်ဖိုးနဲ့ရောင်းနိုင်တယ်လဲခြေသူတို့ရွာကဘယ်လိုပြောမလဲတသိမ့်ပေးရဲ့မျက်လုံးတစ်လုံးရောင်းမလားတသန်းပေးရင်ရောင်းမလား1 billion ပေးရင်ရောရောင်းနိုင်ရဲ့လား priceless နော်တန်ဖိုးဖြတ်လို့မရတဲ့မျက်လုံးဒီလိုမဟုတ်လားဒိုရီမတီထောင်ထားတာကတော့သိပေါင်းစုစုပေါင်း1000လောက်ကုန်တယ်ပဲထားနော်အဲ့ဒီလောက်ပဲကုန်တယ် 1 billion လောက်ပဲကုန်တယ်ဒါပေမဲ့မျက်လုံးတစ်လုံးကဘီလီယံဖုံးများစွာတန်နေတယ်မီလီယံဖုံးများစွာတန်နေတယ်သူတစ်ပါးရဲ့အကျိုးစီးပွားကိုဒီလိုဘုန်းကြီးတို့ပရိသတ်ရေဆောင်ရဲ့ပေးနိုင်ကြမယ်ဆိုရင်လူအချင်းချင်းဘာဖြစ်လာမလဲအစိကတ်လာအဲ့ဒါကြောင့်တမေတ္တာဆိုတာနော်အစိကတ်စေတတ်တဲ့ခြင်းစဉ်မျိုးနှစ်အဲ့ဒီလိုအစည်းကံအောင်မလုပ်ရမလဲသူ့အကျိုးကိုတရင်တနည်းဆောင်ရွက်ပေးရသူ့အကျိုးတရင်တနည်းဆောင်ရွက်လို့အစည်းကံမိပြီဆိုရင်နောက်အကျိုးစိတ်ဘာလာလဲတတ္တယအဓိပ္ပာယ်ကိုတို့အဘိဓမ္မာမှာပြောတယ်အာဂါတဝိနယပိစုပဋ္ဌာနာမေတ္တာကောင်းလဲလေဗျာသာရဝနှလုံးပြောပြသူရကောင်းပေါင်းတို့အာဂါဒဝိနည်းပိစုပဋ္ဌာနာအစိကယုံမကမဲနဲ့သူရပအကျိုးကိုဆောင်ရခြင်းဆိုတဲ့ဒီမေတ္တာတရားဟာအာဂါဒဝိနည်းပိစုပဋ္ဌာနာယံညိုးတွေကိုဖြည့်စေခြင်းယံညိုးကိုပြည့်စေခြင်းဆိုတဲ့အကျိုးတရားတွေဖြစ်ထွန်းလာလိမ့်မယ်ရဲ့လို့ဓာတ္တပါကောင်းစွာမသွေမှတ်တိုက်ပါပဲကောင်းသတည်ပရိသတ်ရဲ့အာဂါဒဝိနယအကျိုးတွေရလာမယ်အစိကပ်ပြီးတဲ့နောက်ပိုင်းမှာနော်နောက်ဒုတိယအကျိုးတစ်ခုကမှတ်တာအာဂါဒဝိနယအလုံးပြောအာဂါဒဝိနယပိစုပဋ္ဌာနာယံညိုးတွေကိုပြည့်စည်ခြင်းဆိုရဲကောင်းကျိုးတွေဖြစ်ထွန်းလာလိမ့်မယ်ရလို့ဓာတ္တပါကောင်းစွာမသွေမှတ်တိုက်ပါပဲကောင်းသတည်အာဂါဒဝိတယဒီစလုံးကိုမမေ့ကြနဲ့အလုံးပြောဘာပါတယ်ယံညိုးတွေပြည်သွားလိမ့်မယ်တဲ့အကျိုးကပြောဘာတွေပြည်သွားမယ်
ဟာအဲ့ဒါလည်းသေအရေးကြီးတဲ့ကိစ္စတစ်ခုပဲနော်ကဘာကြီးအတွက်ကဘာကြီးမှာအညိုးသိကြီးတယ်အညိုးတွေသိများနေတယ်နိုင်ငံတော်ကိုပြန်ချင်းရလေပဲဘုန်းကြီးတို့ပြိဋ္ဌာန်ကြီးဓာရီဖြေဖို့သိမလို့ဘူးလားညံ့ညိုးတွေကိုဖြေဖို့လိုတယ်လိုချင်ရစည်းကမ်းဖို့ဘာဖြစ်လဲလိုတယ်အဲ့တော့စည်းကမ်းစေတဲ့ခြင်းစဉ်ညံ့ညိုးဖြေတဲ့ခြင်းစဉ်ကတော့ဘာပဲရှိလဲမေတ္တာလုပ်ငန်းမေတ္တာလုပ်ငန်းကဘာလဲမေးရင်ဟိတုပသံဟာရဒီစလုံးကင်တာပြောသူတော်ဘာရဲ့အကျိုးစီးပွားကိုတရင်တနည်းဆောင်ရွက်ပေးပါဘာလဲတရင်တနည်းဆောင်ရွက်ပေးပါနော်မြတ်စွာဘုရားကိုတော်မြတ်ကိုဒီဘဝဓာတဆိုတဲ့ယဟန်တပါးကခေါ်ရရကတော့ဒေဝဒတ်ခေါ်တယ်ဘုန်းကြီးခေါ်လိုက်ပုံကတော့ဒေဝဓာတလို့ခေါ်လိုက်တယ်နားထဲမှာဘယ်ဥစ္စာပူချမ်းသာဒေဝဒတ်ဒေဝဓာတနားထောင်ကြည့်ဘယ်တင်းကနားထဲမှာချိုးတယ်အေးဇကလုံးကလည်းပဲပြောထားအောင်ပြောကြသင်ထားနော်ဗမာရိယကရင်နေရချင်းနေရကရင်နေရသကပြောကကောက်ကမတတ်သေးတော့တခါတလေစကလုံးအသုံးလွဲသွားပြီဆိုရင်ဆဲတာနဲ့သိတူတာပဲဒေဝဒတ္တနားထောင်ကြည့်လိုက်နားထဲမှာအေးတယ်နော်ဒေဝဒတ်ဆိုတော့တော်တော်ပြင်းတယ်မို့လားအေးဒေဝဒတ္တဆိုတဲ့ယဟန်တပါဖုရားနဲ့ညီကိုတဝင်းွယ်သမီးရောက်ဖာဒေဝဒရဲ့နမယသောရိယကသိဒ္ဓတရဲ့ဇနီးမို့လားသမီးရောက်ဖာတော်တယ်ဒါပေမဲ့အဲ့ဒီဒီဖဒညီကိုဝန်ွယ်လေးတော်တယ်သမီးရောက်ဖာလေးတော်တယ်မြတ်စွာဘုရားကသတ်ဖို့ကြံလိုက်တာဘယ်နှကြိမ်လို့ကြားဘူးမကြားဘူးသေးရဲ့ချင်းချင်းမင်းငါစောင့်နေမယ်ကဲဒါကချစ်သူတို့ရွာကကြမ်းကိုမကြမ်းဘူးလားခေစကုတ်တောင်ထိတ်ကနေ၆တုံးကြီးလှိမ့်ချသတ်မလို့ကြံခဲ့တာတစ်ကြိမ်လေအေးနဗိဒနန္ဒန်ကီရိစရစင်ကရက်တွေတိုက်ပြီးတော့ဘုရားကိုထိုးသတ်မလို့ကြံခဲ့တာတစ်ကြိမ်လေလူမိုက်တွေပိတ်ဆံပေးပြီးတော့လေးနဲ့မြန်းနဲ့တော့ထဲမှာလွတ်ပြီးတော့ပြစ်သတ်မလို့ကြံခဲ့တာတစ်ချိန်လေဘယ်နှချိန်လဲညီကိုတဝန်းခွဲသမီးရောက်ဖာရန်ညိုးကကြိလိုက်တာဗျာနော်အဲ့ဒီလိုအညိုးတွေပြေဖို့လိုတာအဲ့ဒါဘယ်တော့ကစခဲ့တဲ့ရန်ညိုးလဲဆိုရင်တော်တော်လေးပြောမယ်လွန်လေပြီးတော့ငါကပါလွန်လေပြီးတော့တော်တော်လေးပြောမယ်ရွာတရားမှာလူတယောက်ကြောက်မျိုးစုံသွားရောက်လာကြောက်တွေကအညံ့စားအည်သွေးမကောင်းတဲ့အတုတွေများတယ်အဲ့ဒါကိုဈေးကြီးကြီးတင်ပြီးတော့ရောက်လာခဏခဏသွားရောက်နေတနေ့နကသုံးကသွားရောက်နေအဲ့ဒါသူ့စကြက်ဖြစ်နေတယ်စကွဲဖြစ်နေတယ်စခွက်ဖြစ်နေနောက်တကုံတဲ့တယောက်ကအဲ့ဒီရွာဝင်သွားတယ်ကျောင်းအစ်စ်တွေအဖို့သိတန်နဲ့ကျောက်ကောင်းတွေဈေးလျှော့ပြီးတော့သွားရောက်နေအတုတွေအညံ့ဖြစ်နေကိုဈေးတင်ရောက်နေလူကအစ်စ်တွေကိုဈေးရှော့ရတဲ့လူနဲ့ရွာတရွာမှာပြိသရေဘာဖြစ်နေလဲအပြိုင်ဖြစ်မနေဘူးလားအေးအပြိုင်ဖြစ်လာရင်သတိထားရွာကလည်းသိလေသွားလေသွားရောပထမရွာမှာကျက်ဆန်းနေတဲ့အတုတွေကိုအညံ့အဖျင်းတွေကိုဈေးကြီးကြီးရောင်းတဲ့လူစီကကြောက်ကိုဘယ်သူကမှမဝယ်တော့ကြောက်ကောင်းကောင်းကိုဈေးနေနေနဲ့ရောက်တဲ့လူစီမာကြီးပဲဝေကြတယ်။
ဘာဖြစ်ပြီလဲပရိသတ်ကြီးစဉ်းစားจักกုံเตย2ယောက်ဘာဖြစ်ကြပြီအတုတွေကိုဈေးတင်ရောက်တဲ့လူကအစ်စ်တွေကိုဈေးရှောင်ရောက်တဲ့လူအပေါ်မှာကျေနပ်သေးရဲ့လားအဲ့ဒါကိုမှတ်ထားအလုံးပြောအိတ်သာလို့ခေါ်တယ်ဘာခေါ်လဲအလုံးပြန်ပြောဗါတယ်လေအဲအိတ်သာဆိုတာသာလေးအိတ်နေတာပြောတာမဟုတ်ဘူးဒုရဘာတို့ရဲ့အောင်မြင်မှုကိုဖြစ်ထွန်းမှုကိုကြီးပွားမှုကိုတိုးတက်မှုကိုမကျေနပ်တဲ့သဘောကိုဘာခေါ်လဲအိတ်သာပရသံပါတိအသာနာလက္ခဏာအိတ်သာပရသံပါတိသူရဘာတို့ရဲ့ဖြစ်ထွန်းနေတာတွေကြီးပွားနေတာတွေတိုးတက်နေတာတွေအောင်မြင်နေတာတွေကိုမကျေနပ်နိုင်သီးမခံနိုင်တဲ့ဒီသဘောကိုအိတ်သာခွန်ရရလို့ဓာတဘာကောင်းစွာမသိမှတ်ထိုက်ပါပဲကောင်းသတည်းလောကကြီးမှာပฏิပက္ခဖြစ်ခြင်းရဲ့အစဟာအိဒါတရားပဲပฏิပက္ခဖြစ်ခြင်းရဲ့အစဟာဘာလဲ starting point of the conflict and the fighting jealousy no jealousy is the starting point of the conflict and fighting မနာလိုခြင်းဝန်တိုခြင်းသည်ပฏิပက္ခဖြစ်ခြင်းဤဘာပါလဲအစအဲ့ဒါသူရမန်းကကြောက်အစ်စ်အမှန်ကိုဈေးမှန်မှန်နဲ့ရောင်းအောင်မြင်တယ်မို့လားအဲ့ဒီအောင်မြင်သူကြီးပွားသူတိုးတက်သူတို့ကိုကျေနပ်အောင်နှလုံးသွင်းခြင်းဟာလည်းပဲမေတ္တာတရားရဲ့ဒါဖောင်ဒေးရှင်းပဲအောင်မြင်သူကြီးပွားသူဖြစ်ထွန်းသူတို့ကိုဘယ်လိုနှလုံးသွင်းရမလဲကျေနပ်အောင်နှလုံးသွင်းပြောအားလုံးအောင်မြင်တဲ့ဖြစ်ထွန်းတဲ့ကြီးပွားတဲ့တိုးတက်တဲ့ချမ်းသာတဲ့ကြွယ်ဝတဲ့ကုသသားတဲ့အလုံးမလိုရမလဲဝမ်းမြောက်အောင်နေကြစမ်းပါဝမ်းမြောက်အောင်ရှင်ရှင်ဖန်မှာနှလုံးသွင်းကြစမ်းပါအဲ့တော့သူအဘိဓမ္မာကဘာပြောသလဲမနာပပဝဒသနပရဌာနာမေတ္တာမေတ္တာပိတ္တတရားရဲ့အခြေခံကတော့မနာပပံဝဒသနာပရဋ္ဌာနာနှစ်သက်စရာဝမ်းမြောက်စရာကျေနပ်စရာကောင်းတဲ့အချက်အလက်ကိုရွေးချယ်ရွေးချယ်ပြီးကြည်နိုင်ကြမယ်ဆိုရင်တော့ဒီနိုင်ငံမှာမေတ္တာတရားတွေထွန်းကားလာလေဦးမယ်လို့တတ္တပါတောင်းစွာမသွေးမှတ်တိုက်ပါပဲကောင်းသတည်းဒီစလုံးမှတ်တာမနာပပဝဒသနာပြန်ပြောမယ်မနာပပဝဒသနာအားလုံးပြောမနာပပဝဒသနာအားလုံးပြောသားပြောပြန်ကအမနာပပဝပြောပြန်ပြောရင်မပြောမလဲအမနာပဆိုရင်လူတယောက်ရဲ့မကောင်းသတင်းတွေကိုအမနာပခေါ်တယ်မလားအကောင်းဘက်ကကြည်တာကိုမှတ်တာမနာပဘာဝဒသနအဲ့တော့ဗုဒ္ဓရှင်တော်ရဲ့ဒီမေတ္တာတရားဟာဒါဒသနိကဗေဒပဲဘာဒသနလဲဒသနဆိုတာရှုမြင်သုံးသပ်တာမလားဘယ်လိုရှုမလဲအကောင်းဘက်ကရှုပါဖြစ်ထွန်းတဲ့ကြီးပွားတွေတိုးတက်တဲ့အောင်မြင်တယ်။ဩသူ့မှာကံကောင်းလို့သို့မဟုတ်ဉာဏ်ကောင်းလို့သို့မဟုတ်ဝရိယကောင်းလို့သို့မဟုတ်ရှိကောင်းမှုရှိလို့သို့မဟုတ်မိတ်ကောင်းရှိလို့သို့မဟုတ်စေတနာကောင်းတဲ့ပစ္စည်းကောင်းကြောင့်ဘာဖြစ်လဲသူအောင်မြင်တာ။ဘယ်ဘက်ကကြည့်မလဲအကောင်းဘက်ကကြည့်ရအောင်ပြောဘယ်ဘက်ကကြည့်အရာကိုဘာလို့ခေါ်မလဲမနာပပဝဒသနပရဌာနာမေတ္တာ
Meda meda diyala sarahamana bhavava dadana bradhana. Nidhe seya vamyao siya jina seya gaune achala dego. Vichaya vichinainjame jnainjame sinza nainjame soyenle. Meda diyari pitun lali mayelo dadaba. Gaunza madhe madhai bhave gaunadi. Erlo Majila Naibu, Chow Adu Dego, Zid Yone, Chow Kong Dega, Chow Sid Dego, Zisho Yone, Chow Kong Dego, Digong Nasa Quetla, Nate Gong. Bari Pielale, Eta. Bari Piele, Manalo Jen, Wanto Jen, Jealousy Call. In a standing point of the complete. Erika Sabida, but he became shit. Sado Magara, you go then, you have your young little part, but you got Kimmy on your young little violator. She might have got her and said, I think gone. And I shall do was hit the young Luga, Chelsea goes, he shall young Lugo, Babjele, Charmy, Dick on the thumb. Nasa kwe win nade gong, nasa jet win sade gong. Chame so vidu done dane lu one like kanyade vya. Sim man ne lu de yau ha. Mama maga mayodare lu de yau ye babye dale. Yan yo pwe jengo kanaya. Be yo amale. Eri yo amalo pyo chidru yo amam hose ne no. Erane dane lane lu one libido thamalu ngasaje we naide ko laida bya mamangangan chao yang ne lu ga pye ya de mamamangan kaung ga aten lai de de ngini kaba ma phit ni da eran myu ri mya de Lainnya tuh angshow modal jauh ne mepiya guduare lu piaya aw berita Yahweh gan yau duare naga lalu mamiu lu miao bi Yahweh gan yau duare cakup dego di began ada gay dare luga balik eh me di bawah dalu maya ya bawah dayin tuire ni amat nama era bakole agada bakole Era miore bimazi lo do digene era go suta miro di beda go hora. Di bawa dalu maya ya bawa rai duire ne ya tam. Eri ne ya ubere boiro breda ye. Chau abian yau ne konde ne ya ubere. Ngaga ba piatam biro lagera. Do mea pshinere diga bhaama. Chago amangan ase amango zema mane yaune gondega tedada gorama bodha pshila. Chago adure go zede mira leyao ngasa kwe wen naide gondho thameso laide gondega bhaapshe dhala devada pshila. Yanyo jira. Benegaba jadwara. Competition, no? Pyaan saingyeha. Yanyogo pyesire radri da. Sivayi pyaan saingmu paridaye. Yanyogo pyesire. Naingayi pyaan saingmu, no? Da yanyorego. Miyayi pyesire. Eraja bayane devadado sonare divawa. Yanyoga mabhiro bhaphila. Chaudone lincha bhyaga daungjeeba. Ha nalagiri singa ye daibhiro. Azaradane pambhiro. Vyasa vyasa ngā jware niyama dhuma lochya. Lomade siyo bhiro. Baisambe lene miyane dore kayaone bhyago bhyatama lochya. Bhena jenchana. Mabhira bhadhu bhaga. Devada Bega.
ကြောက်ရှုံးတဲ့ကြောက်ကုန်တဲ့ဘက်ကမပြေဘူးပြေတာကကြောက်အစ်စ်ကြောက်မှန်ကိုဈေးမှန်မှန်ရောက်တဲ့ဘက်ကဖျားဖြစ်လာပြီးတော့ဘာဖြစ်လဲပြေးသွားတယ်နော်အဲ့တော့ရညိုးကိုဖြေးနိုင်တဲ့ပုဂ္ဂိုလ်ကဘုရားဖြစ်ပြီးတော့ဘယ်ဝင်သွားပြီလဲဟိနိဗ္ဗာန်ဝင်သွားပြီမဖြေးနိုင်တဲ့ကုံသက်ဘယ်ရောက်သွားเทวดาဖြစ်ပြီးတော့ဒီကနေ့ဘယ်မှာရှိလဲဘယ်မှာရှိလဲအဝိဇ္ဇမှာရှိတယ်မဟုတ်လားအလုံးဖြေရပါဗျာအလုံးဖြေနိုင်ကြပါစီဗျာเนาะအာဂတာဝိနယပိစုပဋ္ဌာနာမေတ္တာမေတ္တာမေတ္တာတရားလို့ဆိုတာကအာဂတာဝိနယပိစုပဋ္ဌာနာရန်ညိုတွေကိုဖြည့်ပြောက်ခြင်းဆိုတဲ့အကျိုးတရားတွေဖြည့်ထမ်းလာလိမ့်မယ်ရဲ့လို့ဓာတပံကောင်းစွာမသွေမှတ်ထိုက်ပါပေကောင်းသတည်းမေတ္တိသီတယကရောတိတိမေတ္တာစိကစေကြောင့်အခြင်းကောင်းကိုမေတ္တာလို့ခေါ်တယ်အစိကအပါလုံးမလဲဟိတုပသံဟာရရတသူအကျိုးကိုဆောင်ရွက်မယ်တပည့်တော်စုပြပါနိုင်ငံတော်မှာတို့များအတီတကူဖွဲ့ကထောင်လိုက်တဲ့စေယုံပေါင်း40ရှိတယ်နော်မျက်စိနဲ့ကွယ်လေးရမြင်သွားတဲ့လူပေါင်း3သိန်းကျော်တယ်ဘုရားတော်ပရိသတ်ကြီးဒါဟိတုပသံဟာရသူအကျိုးကိုဆောင်တာပဲမဟုတ်လားနော်အေးအလောစီကစေခြင်းကောင်းကျိုးတွေလည်းပဲတရားနဲ့တရားဆောင်ရပေးစေခြင်းနောက်ဆိုကျင့်စရာကောင်းသောကျိုးကျေးဇူးကမေတ္တာရဲ့အကျိုးဟာဘာလဲဆိုတော့အာဂတာဝိနယပိစုပဋ္ဌာနာမေတ္တာအာဂတာဝိနယပိစုပဋ္ဌာနာသူ့အကျိုးကိုကောင်းကောင်းကြီးနီးနီးကန်းကန်းဆောင်ရပေးမယ်ဆိုလို့ရှိရင်လေရန်ညိုးတွေပြေပြောင်းသွားလိမ့်မယ်ဆိုတဲ့ဒီအကျိုးတရားတွေဖြစ်တွန်းလာမယ်ရဲ့လို့ဓာတပကံစွာမသွေမှတ်တိုက်ပါပဲကောင်းသတည်းဘုန်းတော်ပရိသတ်ကြီးရွတ်နေတဲ့စာတစ်ပိုက်ရှိတယ်တစ်ပိုက်မဟုတ်ဘူးလေပရိကြီးစာအုပ်စေဆောင်တဲ့စာဥကလေးပြန်ဖတ်လိုက်နော်ယသ ानु ဘဝတောယခပြီးတော့ဘယ်လိုဖတ်မလဲနေဝဒသန္တိဘိသနံပြီးတော့ယမိစေဝ ानु ယောဇံတောရတိန်ဒီဝမတန္တိတောကောင်းလိုက်တာယသအခြင်းမေတ္တာတရားရဲ့အ ानु ဘဝတော်သတ္တိကြောင့်ယခဘလူတွေဟာဘိသနာကြောက်စရာကောင်းတဲ့အချက်အလက်တွေကိုကြောက်စရာကောင်းတဲ့အာယုန်တွေကိုနေဝတ္တသန္တိပြကိုမပြတော့ဘူးယသ ानु ဘဝတော်ယခနေဝတ္တသန္တိဘိသနာမေတ္တာရဲ့စွမ်းသတ္တိကြောင့်ဘလူတွေဘယ်တော့မှမချိမ့်ချောက်တော့ဘူးဘောအဓိပ္ပာယ်ကဒါအဲဒါကြောင့်မို့လို့အလုံးပိသရေယံမိစေဝနုယောဇံတော်အဲ့ဒီမေတ္တာကိုပဲအနုယောဇံတော်ထပ်တလဲလဲလေ့ကျင့်ကြစမ်းပါမလန့်တော့လေ့ကျင့်ရမလဲရတိန်ဒီဝံနေယောညာယောရတိန်ဒီဝံပါရလေနေယောညာယောအတ္တန္တိတာမပြင်းမရိနော်နေယောညာယောမပြင်းမရိဒီမေတ္တာကိုလေ့ကျင့်ကြစမ်းပါခန္ဓာနုဘဝတော်ကအဲ့ဒါမဟုတ်လားယုတ်တာကိုအဓိကမပြောဘူးပွားများဖို့အဓိကပြောတာယသနုဘဝတောယကနေဝတသဏိပေဒနာယမိစေဝနိယုဇဏရတ္တိဒီဝမတန္တိတော်ဒါပဲမေတ္တာရဲ့စွမ်းသတ္တိကောင်းလွန်းလို့
ဘလူတွေပဲတော့မှမချင်းချောက်ဘူးဒါကြအဲ့ဒီမေတ္တာတရားကိုနေရောညာရောပြင်းပြင်းထန်ထန်ဘာလို့ရမလဲလေ့ကျင့်ကြစမ်းပါမှားတာဘုရားပရိသတ်ကတော့ဈေးရောင်းကောင်းမလားလို့ဘေးကိရံငယ်အသရေကင်းမလားဆိုပြီးတော့ရွတ်နေကြတော့အရွတ်ကများနေတယ်အနှစ်သိမ့်မပါဘူးအဲ့တော့အရွတ်ထဲမှာအနှစ်ပါအောင်လူကြပါလို့ဒီကနေ့ချစ်သူတို့ရွာမှာတိုက်တွန်းတယ်တော်လို့နေတဲ့မေတ္တာလုပ်ငန်းရဲ့အခြေခံအဲ့တော့အဲ့ဒီမေတ္တာသုတ်ထဲမှာအလဲကောင်ကြော်ပြီးတော့ဖတ်မာတာယထာနိယံဗုဒ္ဓမာယူသာဧကဗုဒ္ဓမနုရခေဧဝံမိသဗ္ဗဘုဒ္ဓေသုမနတံဘာဝယေအပရိမာဏံကောင်းလိုက်တာဧကဗုဒ္ဓိသတ္တယောက်ထေရှိရိမာတ္တမိခင်သည်အတ္တနမိမိယပိယချင်းလစွာသောဧကဗုဒ္ဓတယောက်တည်းသောသားကိုအာယုနာသမံကတဝအသက်နှင့်ထတ်တူပြု၍ပိယချင်းရတဲ့အတွက်ကြောင့်အတ္တနအာယုံပိဇဟိတဝကုအသက်ကိုပင်စွန့်လွှတ်၍သောလေအနုရခတိအသက်လင်းပြီးတော့ဒီကလေးကိုကာကွယ်ဆောင်ရှောက်တယ်မိခင်စိတ်မေတ္တာကိုမေတ္တာသုတ်တံကပြုတ်ပေါ်တာဗာစိတ်တယ်လေမိခင်စိတ်ထားနော်ဘုရင်ကတော့တို့ကအဘိဓမ္မာမှာလာတဲ့ဒိဗေကို၄မျိုးပြောခဲ့ခုအလုံးမရလွယ်အောင်မေတ္တာဆိုတာဗာမျိုးလေနော်ချစ်ထားလို့တော့ပြောပေါ့ဒါပေမဲ့ယောက်ျားတယောက်ကမိန်းမတယောက်ကိုချစ်ထားမျိုးတော့မဟုတ်ဘူးဘသူကဘသူကိုချစ်တာမျိုးလဲ။တားတယောက်တည်းရှိတဲ့အမေကထိုတယောက်ဒီသောသားကိုချစ်တာမျိုးကိုဘာခေါ်လဲမေတ္တာနော်။မျောလင်းချက်အဲ့ဒီကလေးပေါ်ကဘာထားလဲ။ဘာမထား။ယောက်ျားတယောက်စီမိန်းမတယောက်ကိုချစ်တယ်လို့တော့ပြောတာပဲပြောချင်တယ်ပြောအဲ့ဒီပုံမှာမျောလင်းချက်တွေကအများကြီးပဲ။ဘာကိုမှမမျော်လင့်မဲနဲ့ဒီအမေဒီဒီသားကိုချစ်ရင်ငယ်မှာကလေးကလေးပိုက်ထားတယ်မသိတာသိတာအရွယ်နှုတ်ချတိုက်ကျွေးလို့အမေကမွေးနေတယ်ရင်ငယ်တဲ့ချီးတွေသေးတွေယိုချတယ်ဘယ်အမေဒီဒီကလေးကိုစိတ်ဆိုးဘူးတလဲခရိယာအမေကဒီကလေးကိုစိတ်ဆိုးသလားဣစ္ဆလံအမေကဒီကလေးကိုစိတ်ဆိုးသလားဘုဒ္ဓစ်အမေကကလေးကိုစိတ်ဆိုးသလားခရိယံအစ္စလာဟိန္ဒူမွတ်စလင်မေတ္တာတရားဟာဘယ်ဘာသာနဲ့မှမဆိုင်ဘူးနော်မေတ္တာတရားပေါ်မှာဆို sorry ဘာသာတရားမရှိဘူးမေတ္တာတရားဆိုတာဘာသာအလုံးနဲ့ဆိုင်တယ်မေတ္တာဟာဘာသာရေးမဟုတ်ခရိယံမေယအစ္စလာမေယဟိန္ဒူအမေယဂျူးအမေယဂျိန်းအမေယဘယ်ဘာသာမှမကုတ်ကြတဲ့အမေယဒီကလေးကိုချစ်လိုက်တာရင်ခွေမှာပိုက်ပြီးတော့ခြေသေးတွေယိုချဒီကလေးကိုဒီအမေရိုက်သလားစိတ်ဆိုးသလားနော်ပြီးတော့ဗမာစကားတစ်ခုရှိသေးတယ်ရင်သွေးဘာသွေးလဲဘုန်းကြီးရဲ့ဆေးရုံနေတယ်မှာမျက်စိဆေးရုံနေမကဘူးအထွေထွေဆေးရုံကြီးတွေလည်းဘုန်းကြီးအများကြီးဆောက်တယ်ဒီကိမ်းမှာဘုန်းကြီးရဲ့အထွေထွေယောဂအကုဆေးရုံကြီးရှိတယ်နိုင်ငံတော်မှာလည်းပဲအနေငါအနအတွေ့အစေးရုံမှာဘုန်းကြီးခုနှစ်ခုလောက်ဆောက်ဘူးတယ်အဲ့ဒီအတွေ့အစေးရုံတွေအလုံးတိုင်းပြည်မှာဆောက်တာတွေကအကုန်လုံးအစိုးရကိုဘုန်းကြီးကလွှဲပေးလိုက်ပြီးပြီဘုန်းကြီးတို့ကိုယ်တိုင်ငိုင်တွေပြီးတော့ run လုပ်နေတာကတော့သကိုင်းကဆေးရုံကြီးတစ်ခုပဲအထွေထွေခွဲစိတ်ခံမှာအထွေထွေခွဲစိတ်ဆရာဝန်ကြီးတွေကအမျိုးသမီးကြီးတွေရန်ခါဆေးရုံမှာလာပြီးတော့ခွဲကြတယ်။ယင်သားကင်ဆာလာခွဲတယ်။ဘုန်းကြီးကသိပါတယ်တမင်မေးတာ။ဆရာကြီးတော့ယင်သားကင်ဆာခွဲတော့ယင်သားခွဲစိတ်တဲ့ဓာလေးတွေနဲ့လှီးတဲ့ပြတ်တဲ့အခါထွက်လာတဲ့သွေးကအဖြူလားအနီလားဘာရောက်ထွက်တယ်လဲမေးတာ။
ဖက်စိတ်ဆရာဝန်ကြီးတွေတားတဲ့ခွဲတော့သွေးတွေထွက်တယ်လေဘာရောက်ထွက်အနီရောက်ပဲမဟုတ်လားအဲ့ဒီရင်သားကိုပဲကလေးတွေစိုးတော့အနီရောက်ထွက်လားဖြူရောက်ထွက်လားဟောဗျာအနီရောက်ကအဖြူပြောင်းသွားတယ်အဲ့ဒါရင်သွေးလေရင်ကထွက်တဲ့သွေးကလေးကိုပြီးတဲ့အခါကျတော့ဘာရောက်လဲအေးသွေးချင်းချင်းနီနေတဲ့ကဘာကိုတန်ရှင်ဖြူစင်အောင်ဗာနဲ့ပြောင်းမယ်မေတ္တာနဲ့ပြောင်းအောင်ဘုသူမေတ္တာမျိုးလဲအမိတ်မေတ္တာမျိုးနော်အရာဇာမာတာမိခင်သည်ဧကပုဒ္ဓိသတယောက်ထဲရှိတဲ့မာတာမိခင်သည်အတ္တနာမိမိယပိယခြေလဆောသောဧကပုဒ္ဓတယောက်ဒီသောသားကိုအာယုနာသမန်ကတ္တဝအသက်နဲ့ထတ်တို့ပြု၍မြန်ချင်းရတဲ့အတွက်ကြောင့်ဧကဗုဒ္ဓံတို့တယောက်ဤသောသားကိုအနုရခတိရတာသက်လဲပြီးတော့ကာကွယ်ဆောင်ရှောက်နေသလိုပဲဧဝံပိအရိနိယတိုင်သဗ္ဗဗုဒ္ဓေသူ32ပုံကုန်လုံးရှိရှိသမျှသတ္တဝါတို့ရဲ့ပေါ်မှာမာတုစိတ်တရိသံမိခင်စိတ်နဲ့ဒူလစွာသောပြောဟိဗာစိတ်နဲ့ဒူတယ်အေးမေတ္တာဆိုတာအမိတ်စိတ်မျိုးမိငယ်စိတ်နဲ့တူလဲဆိုတာမေတ္တံမေတ္တာတရားကိုအပရိမာဏပိုင်းခြားခြင်းကတ္တခြင်းအလျင်မရှိပါပဲနဲ့ဘာဝေဘာဝေယထတလုံးလဲလဲစိတ်မဆွဲအောင်ဝါမြာနိုင်ကြပါစေကုန်သတည်းမေတ္တာရဲ့စွမ်းရည်နော်နေရနေတဲ့သွေးကိုဖြူအောင်ဖန်ဆင်းပေးလိုက်တယ်မို့လားအဲ့ဒါကလေးတွေအသက်ရှင်ဖို့ဖြစ်လာတယ်နော်သွေးရှင်ခြင်းနေနေတဲ့ကဘာကိုကဘာနိုင်ငံရေးကောင်းဆောင်ကြီးတွေအားလုံးစီးပွားရေးကောင်းဆောင်တွေအားလုံးလူမှုရေးကောင်းဆောင်တွေအားလုံးဘာသာရေးကောင်းဆောင်တွေအားလုံးရေငွေကကလေးပေါ်မှာအမေထားတဲ့မေတ္တာမျိုးသားကဘာသူကဘာသားတွေပေါ်မှာထားနိုင်မယ်ဆိုရင်ဒီကနေ့ဒီကဘာမှာဒီလိုစစ်ပွဲမျိုးတွေမရှိပါဘူးသိချင်းချင်းနေတဲ့ကဘာကိုတန်ရှင်းဖြူစင်အောင်ပြိသရေဘာနဲ့ပြောင်းမလဲမေတ္တာနဲ့ပြောင်းရမယ်ချစ်သူတို့ရွာမှာဘုန်းကြီးတို့ဒါမေတ္တာကိုအလေးထားပြီးတော့ဒါအလေးနဲ့ပြောပါအဲ့တော့ချစ်ဆိုတာဘယ်လိုချစ်တာလဲမိခင်ကရင်ခွင်ပိုက်သားလေးကိုချစ်သလိုချစ်တာမျိုးကိုမှဘာခေါ်မလဲဟဲ့မေတ္တာတဲ့တကချစ်သူမှတ်တာအဲ့ဒါမိခင်ပြည်နဲ့ရှိတဲ့လူတွေကအဲ့လိုချစ်ရအဲ့တော့အဲ့ဒီမေတ္တာသုံးပါပဲနော်မေတ္တာပွားတဲ့ဤမြတ်စွာဘုရားဆက်ပြောတယ်နာပရပရဏိကုဗေဒပရဒဘာသသောချမ်းလူသည်ပရဏဘာသသောချမ်းလူကိုကောစီမိသူကပဲဖြစ်ဖြစ်ကတ္တစီမိသည်အယမပဲဖြစ်ဖြစ်ကံစီမိသည်ကိစ္စကိုမဆိုနာနိကဝိထအမြဲထွက်ခြင်းစိတ်ဆိုးခြင်းအလျင်မရှိကြပါစေကုန်သတည်းနာပရောပရာဏိကဝေထာဓမ္မတပုတရားသောသူသည်တရားသောသူကိုပဲယက်ကပဲကိစ္စမှာပဲဖြစ်ဖြစ်ဘသူကဘသူကိုပဲဖြစ်ဖြစ်အမျက်ထွက်ခြင်းစိတ်ဆိုးခြင်းအလျင်မရှိကြပါစေကုန်သတည်းမကောင်းဘူးလားအလုံးစုံအမျက်ထွက်ခြင်းအချင်းချင်းကင်းရှင်းကြပါစေအမျက်ထွက်ခြင်းအချင်းချင်းကင်းရှင်းကြပါစေအလုံးစုံသုံးကောက်အမျက်ထွက်ခြင်းအချင်းချင်းကင်းရှင်းကြပါစေ
အမြဲထွက်ခြင်းအချင်းချင်းကင်းရှင်းကြပါစေ။အမြဲထွက်ခြင်းအချင်းချင်းကင်းရှင်းကြပါစေ။ နာပရပရဏိကုတ်ပေထပရရဘသောသောရှာလူသည်ပရဏဘသောသောရှာလူကောကောစီမိသူကပဲဖြစ်ဖြစ်ကံစီမိသူကိုမစုတ်ကတစီမိသည်ရတေသကမိသည်ကိစ္စမျိုးမှာပဲဖြစ်ဖြစ်နာနိကုတ်ပေထအထဲတမျိုးအပြင်တမျိုးဒါရိပ်မိလား ရန်ရန်ပြောဆိုဆက်ဆံတာကတော့ပြားရီလောင်းထသလိုပဲချိုးချိုးနေတာဒါပေမဲ့အတွင်းစိတ်ကအလွန်ကောက်ချက်အဲဒါကြောင့်အထဲတစ်မျိုးအပြင်တစ်မျိုးနဲ့အမျိုးမျိုးလှစ်ပတ်ခြင်းကောက်ချက်ခြင်းမလုပ်ကြပါစေဂုံတည်းဆိုရမယ်လှဲပတ်လိုခြင်း နာပရပရဏိကုတ်ပေထနာပရပရဏာတိမေညေထပရဒဘသောသောချလူသည်ပရဏဘသောသောချလူကောကောစီမိသူကပဲဖြစ်ဖြစ်ကံစီမိသူကိုမစွာကတ္တစီမိသည်ယကပိသည်ကိစ္စမျိုးပါပဲမစောနာတိမေညေထဒါမေတ္တာပို့တာဖြစ်တယ်နာတိမေညေထအလုံးစောကြည်သံ အချင်းချင်းအတင်သေးပြီးတော့မထေလီဆန်းမလုကြပါစေဂုံတည်းကွန်ဒလမင်းကြီးရဲ့သားတော်ဝိရဒုပါကသာကီဝင်တို့ရဲ့နိုင်ငံကပိလောကိုအလဲသွားတယ်။ ဖယံမျိုးသာကီဝင်တွေကလည်းကမ္ဘာရှိတဲ့လူမျိုးတွေဒုအမျိုးအမျက်ဆုံးမလေမာနာကဘာကိုဆွဲဖြစ်တဲ့မာနာလဲအမျိုးဆွဲဖြစ်တဲ့မာနာနော်ဒုတိုင်းပြည်မှာလူမျိုးပေါင်း130လောက်နေတယ်နော်ဒီလိုမာနာမျိုးမရှိဘူးအရေးကြီးအမျိုးဆွဲဖြစ်တဲ့မာနာဖယားလောင်ဖယားမျိုးသာကီဝင်တွေကဒုအမျိုးအမျက်ဆုံး ဝဒရမင်းကြီးရဲ့သားဝိရဒုပါကဒါဘုန်းကြီးတို့ပြိဿာကြီးတနင်္ဂဟန်ကမင်းဆိုးရာဇာတွေကချက်တနင်္ဂဟန်ရဲ့မင်းဆိုးရာဇာတွေထံသွားရင်ဒီလိုပဲတန်းတူကြီးတို့ကလည်းတူထိုင်ပြီးတော့ဒူစာဒူပြောဒူဆွေးနေဒီလိုပဲလောက်ရမှာပဲမို့လားဒီကနေ့ကြည့်လေ လူဖြူတွေရဲ့တိုင်းပြည်ကိုလူမဲတွေသွားတယ်လေတန်းတူရီတို့ဆက်ဆံစပွဲအတူတိုင်ပြီးတော့ဒူဒူပဲစားတော့ကြတာပဲဒီလိုမို့လားအေးချင်းရဲမွဲတွေတဲ့နိုင်ငံကလေးတွေကခေါင်းဆောင်တွေကိုသတိနိုင်ငံတွေကလည်းပဲဆက်ဆံတော့တန်းတူရီတို့ပဲဆက်ဆံတာပဲမို့လားခုတော့မဟုတ်ဘူးကောသလအမျိုးကရုပ်တယ်ကွာဒေါ်သာကီဝင်တွေကမြတ်တယ်ကွာ ဒန်းသူနေရာမပေးဘူးဆိုပြီးတော့သာကေဝင်တွေကကလထိုင်နဲ့ထိုင်ပြီးတော့ကောသရမင်းရဲ့သားဝိရဒုပါကိုကြမ်းပြင်းမှာထိုင်ခိုင်းတယ်တဲ့မင်းချင်းဆက်ဆံတာပရိုတိုကောကတလွဲကြီးနော်အဲ့ဒါဝိရဒုပါကစိတ်ဆိုးပြီးတော့ပြန်သွားပြီးတော့သာကေဝင်အမျိုးတွေမှန်သမျှအကုန်တက်တိုက်ခိုက်ဖြိုးဖျက်ပြီးတော့ဖယားမျိုးတွေအသက်ခံရတာဝိရဒုပါကသတ်တာ ဘာကြောင့်လဲအထင်သေးလို့ဘာဖြစ်လို့လဲလူမျိုးချင်းချင်းထင်သေးတဲ့ကိစ္စကအဲ့တော့ကြီးကျယ်တဲ့စစ်ပွဲကြီးတွေဖြစ်သွားတယ်သာသနာတော်ရဲ့သမိုင်းမှာရှိတယ်ကပ္ပသမိုင်းမှာလည်းဒါတွေအများကြီးပဲအဲဒါကြောင့်ပရောဓဘသောသူချမ်းလူသည်ပရဏဘသောသူချမ်းလူကိုကောစီမိသူကပဲဖြစ်ဖြစ်ကံစီမိသူကမစကတဲ့စီမိသည်ရကံမိသည်ကိစ္စမျိုးမှာပဲဖြစ်ဖြစ်
Nadi menye ta achenye atente bira mateleza maloja baze gondadi. Swayame atente jen achenye kenshenja baze. Alonso. Hobi. Nabrabra ni gaweta nadi menye tanga desi na genzi. Biarodana. Paradabada do achalu di paradabada do achalu go. Kadasi midi yama maso konsi midu gabe bibi kansi midu go maso. Biarodana, biarodana ya. No shelo de saipin. Bioye basile. Dere bioye baduka ma badugo ma no she ma bibasine dimit ale nana puam. Tenya lo ni de lunga go chanti yaka no she bijena. Tepue lo ni de lugo chanta puega no she bijena. Lumiotomio Samian Nida Lungan, which I lumiotom yoga, no shed beijing. Nadi Gabama, the Nidisha Miala. Erago, Minom Udo, do Miasa Viaga, no? And now shed Bilu, though Satan, the Yoga, Bayaga, Badugo Masu, and now shed Mabija Vazine, Daleve Midabu, Bemola, Alonso, now shed Loge. Achenye kenshin jabaze Now shelo jen Achenye kenshin jabaze Alonso Nabra Branigo Veda Nadi Minyadagarasi Nagansi Vyarodhana Biye Padiga Denya Pavalehe Padiga Denya Nishalore Siddhago Padiga Denya Khore Prarabhada Dvashaludhi Prarabhada Dvashaludhi Gosi Miduga Vephibi Kansi Miduga Maso Kadansi Midiya Didaga Midiga Samyuma Vephibi Padiga Denya Alon Yosan Nisello do Sapi Nisello do Sapi Inya Minya Dachinya Yadokan Gosin de Basinya Mubima Murego Na Ace Yabello Ni Nema Alo Mashija Base Gondadi Alonso, Nese Lodjin, Achenjin, Kenshin Jabazi. So? Nabrabra nigo veta nadi benyita kadasi nagainsi Vyarodhana padiga dinya Nausong laraga ninya minyata dukha meisiya Ninya minyata dukha meisiya Sojita Ninya minyata dukha meisiya Sojiyo Inyo diyadadu di, inyadadu di,
Dukkha gosain na basiyam mu bimam mu dukkha yau dharvego na isi ya velo ni ne ma alo mashija vase gondari deyado dukkha deyado du dukkha yau dhago malola vase ne vedaye na lebu khedala deyado dukkha deyado du dukkha pidhago varele malola vase ne Era meda bu. Ho chao sega webu tao. Webu sara vyaji adet hija shiroga pohiro madhabure. Mo uja gali. Nere ma kao ye shene ga chan chan gare kao ping kao lang ali elu en liri ga. Mo uja ra pao bida lere ma sengzin liri li da yin lu en liri. Kodha saithing li lulu lulu nidhalo bai. Eri mo ucha nwari ka thai miura. Lekwe te. Nwari eri kaupe li di sabha saing li di dhipi saing li di bia saing li di saing saing ne. Kange ka mori shong li di ka daito niti yi di miu bido eri ma ya pi bhi kwe jara. Nwari na kong kwe ni ra. A gauni pao kwe pi bhi dhuri ko yusi cha. Vibhusra-bhyayi-ga-sotha-bhi Tu-ta-bhi-khali-bhai-bhi-ra Tu-de-jang-li-bho-bhyan-de-la De-jang-li-ma-da-ga-ke-la-da-ga-li No? Dok-li-na-swe-thao-bhi-ra-pun-la-da And bhi-na-ma-yi-o-li-shi-da Yi-o-li-na-lo-se Le-se Dabai-se Era-leo-ne-ra Nwa-yi-na-ga-kwe-ni-ra Sro-yi-ga-mien-dwa-ra Yadara Nwana-gong was Sai-sai-su-su Vibhusra-ji Mita-pura-re No? Mata-chituro-yua-lu-re Ba-kwe-ra-gu Mita-pura Nwana-gong-kwe-ra-gu Sra-ji Mita-pura No? Ba-ne-po-ta-le-sura Dima Ninyam-minyata-dokha-be-se-ya Ninyam-minyata-dokha-me-se-ya Lenyo-le-to-bira-pura Deyao-di-deyao-i-dokha-go-malo-la-bha-se-ne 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 No? Inyo-deyao-dha-do-de Inyo-dha-deyao-dha-do-ya-dokha-go-se-ne-bha-se-ye-mo-bhima-mure-go Na-e-se-ya-ve-lo-ni-ne-ma-lo-ma-chi-ya-bha-se-ne Ninyo-minyo-dha-dokha-me-se-ya Era nwana kao bhabhyo kao mula kwe ra yam bhiro sro yi chong shire bheku lekwa dheka ni bhila ja. Dheka wa shi, dheka wa nao ka. Bhila ja. Chao nali dhvi dhvi ni le la ayo. Chao me nam badvesi le banya huwa diha dhinse ni re. Kabhiya bhodu ro ka nwana kao chao nama kwe ye no dejaong li pyuro ma bhe. Badule soye na, kabhiya bhudura ka soye sha. Chaunli pyudama solo, nwana kao chaunna kwe, no? Kuname soye ziyari makamula. Nwana kao kwe dhalo kwe ni jahra li. Soye ziyari miyajive. Era bhudura ka bhalev lehre sutra. Devyasi ayyoshi ji kambira nwana kao jai malo. Sura ji ka bhudura lehutha ko mien lo la. Mamiya mehne di dhwata la madhebu. He bhudura docha, docha. Pyahi bhudura ko bhaame belaile. Docha. Pyah. Eh, kao lai ta vya. Vibhusra mein bedhwaare bhaccha. Dhaccha lu bhyora ba lene cha lu ra ma bhyodhi bao. No? Bhaccha khaen. Sra yi zaka bodhu ra na thao ne bhyā. Aalo na thao yin te kao ma. Bhaccha? Dabhyasi yi cha laite. Bodhu ra lan dhaare. Nwane kao ka jau na yau da khuira maho bu. Shiga bhiire kao ka nao bhyan le. Nau ka lai la re gao ne gao nye saing lai.
အမိထောင်ပြီးတော့တကောင်နဲ့တကောင်အေးအေးဆေးဆေးရှာထုတ်ပြီးတော့ရဲ့နေကြတယ်တဲ့နောက်နေကောင်ခွေသလားတကောင်နဲ့တကောင်ရဲ့နေသလားခင်လို့ပြောရင်ကိစ်လုံးနေတာမဟုတ်လားနောက်နေကောင်ရဲ့ငိမ့်ချမ်းရေးကိုစတော်ကြီးဘယ်လိုမေတ္တာပို့လဲနေညမညာသဒုက္ခမိတ်ဆေးရာမကောင်းဘူးလားအဲ့ဒါကြောင့်ရှင်းသူရေခြေသူတို့ရွာကလူတွေအကုန်လုံးနော်ခွေတာလေးများတွေ့ရဲ့ခတ်တာလေးများတွေ့ရဲ့ဘယ်သူနဲ့ဘယ်သူပဲခွေခွေဘယ်သူနဲ့ဘယ်သူပဲခတ်ခတ်နော်ကျွဲဆိုတော့ဂျိုးရှည်တော့ခတ်တာပေါ့ဗျာနွားကတော့ဂျိုးတူတော့ခွေတာပေါ့အဲ့ဒီခွေတဲ့ခတ်တာတွေတွေ့ရဲ့ဝေဘူးဆိုတော့မေတ္တာပို့သူလို့ပို့ကြစမ်းပါအခွေခတ်တိရပ်သွားအောင်မကောင်းဘူးလားဘယ်လိုပို့မလဲနေညမညာသဒုက္ခမိတ်ဆေယဆို့ကြဲကြဲသုံးခေါက်နေညမညာသဒုက္ခမိတ်ဆေယနေညမညာသဒုက္ခမိတ်ဆေယနေညမညာသဒုက္ခမိတ်ဆေယပရဒဝသောသောချမ်းလူသည်ပရဏဝသောသူအချမ်းလေးကိုကောစီမိသူကပဲဖြစ်ဖြစ်ကံစီမိသူကိုမစောကတ္တစီမိသည်ယတေသာကမိသည်ကိစ္စမျိုးမှာပဲဖြစ်ဖြစ်အင်းညောတယောက်သောသူကအင်းညာသာတယောက်သောသူဤဒုက္ခကိုစိတ်နဲ့ပါဆင်းရဲမှုပင်မမှုတွေကိုနာအိစေးရဘယ်လိုနည်းနဲ့မှအလိုမရှိကြပါစေကုန်သတည်းအလုံးစုံမဲ့ဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေဆဆင်းရဲလို့ခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလို့ခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလို့ခြင်းအချင်းချင်းကင်းရှင်းကြပါစေပရဒဝသောသူချမ်းလူသည်ပရဏဝသောသူချမ်းလူကိုကောစီမိသူကပဲဖြစ်ဖြစ်ကံစီမိသူကိုမစောကတ္တစီမိသည်ယတေသကမိသည်ကိစ္စမျိုးပါပဲဖြစ်ဖြစ်အင်ညောတယောက်သောသူကအညာသတယောက်သောသူရဲ့ဒုက္ခဒုက္ခရောက်တာတွေကိုမအိတ်စီရဘယ်လုံးနည်းနဲ့မှဘသူကမှအလိုမရှိကြပါစေကောင်းသတည်းအဲ့ဒီမေတ္တာမြတ်စွာဘုရားကောသလတိုက်သာဝတိပြည့်စေတော်ကျောင်းမှာနေနေတုန်းကဟောတယ်ယဟန်တော်ပ900မြတ်စွာဘုရားတာကမ္မထံတောင်းတပိဒါတို့တော်ရဲမှာသွားအထုတ်မယ်ဝါဇောဥရိသွားကြတာသာဝတိပြောတဲ့မွေးဘူးတောအုပ်ကြီးတဲ့ဝင်သွားတန်ဃာတော်တွေသစ်တပင်အောက်သစ်တပင်အောက်တပါးစီရှုံတပုတ်တပါးစီလှိုင်တစ်ခုတပါးစီတန်ဃာတော်ဘယ်လောက်လဲ။အိုးနော်စေတကြီးတရဝင်သွားတဲ့အတိုင်းပဲတန်ဃာတော်ပန်း900တိုးကြီးတွေဝင်သွားတယ်။တန်ဃာတော်တွေကသိအချင်းကောင်းသီလနဲ့ပြည့်စုံတဲ့တန်ဃာတော်တွေနတ်တွေကသိကြောက်အနာမကပ်ရဲ့။အဲ့ဒါကြောင့်သစ်ပင်မှနေတဲ့နတ်တွေမြေကြီးမှနေတဲ့နတ်တွေရုပ်ကစိုးတွေဘုံမစိုးတွေကဘုန်းကြီးတွေကိုကြောက်ပြီးတော့ရှောင်သွားကြတာရိုသေလွန်းရင်ကြောက်တယ်ဆိုတာရှိတယ်မို့လားအဲ့ဒါကြောင့်နတ်တွေကကြောက်လို့ရိုသေလို့ရှောင်သွားတာခဏတစ်ပြုတ်ခုနှစ်ရက်ရှစ်ရက်လောက်နေကြမှနဲ့ဒူပါလေကိုအိမ်ကိုရာကိုနေရာမနေရဘူးနတ်တွေ10ရက်15ရက်ကြာလာတော့စိတ်ညစ်ကုန်တချို့နတ်ကလည်းပဲကလေးမွေးကစားတော့ရုပ်စိုးပုံမစိုးဆိုတာကလေးမွေးတယ်အဲ့ဒါနတ်တွေကစိတ်ညစ်တယ်ဘုန်းကြီးတွေတို့တော်တဲ့လာနေကွာတို့နဲ့လည်းမိတ်ဆွေမဖြစ်ဘူးမိတ်ဆွေဖွဲ့ချောင်းအချင်းငန်းကိုမေတ္တာလို့ဆိုတာတို့ပြောထားတယ်နော်မိတ်ဆွေလည်းတို့မဖွဲ့ဘူးတို့အိမ်တို့ရာအတင်းလာနေ
Yang lemah biamu, bunyi dia biam, goi goi ya goi ni ya, me bunyi dia go biam ano. Tu, ni tu macam biru, nadi ka cawta. Daya cawta la, na cawta la. Na cawte, daya cawta mau. Bunyi dia dia ada lo, maya, buat mari biar, say di pok biam biru, bunyi dia tu biar le, dorai. Wasu bima tu bila sura wagang la bika ni ma piana yau tu, zaman piana yau. Piana he ngan taru cina taru, minu dore tu dia adu babi lo piam bila tu le, to cahulu piya, baca, piya lanci de doa ramah cahu baris cahu tu le sura, nadi cahu ta, yoga zuri, bumbu zuri. Babilo chotlan da len lo sezan lai do. Wendane tangara bangaya ka nati ne mima pwe vure mata. Nati go bambalo vule. Mima pwe vusura mita mabu vulu tere piwa. No? Mita po jenha balo dhale, mima pwe re logo balo pwe ne, mita mabu pwe ne dore dwani. Nadi ne yang pih biru, pih pila. Eri lo biasa biar guru biarga. Menu eri nadi ko, mimi pun lo caw lo dah, tua pih tua. Mimi pih ye yang pih mabo, hore mula. Eri yang pih lagi re nadi ko, mimi pih aw pih lo. Belo lo ya malay sura ma eri, yang dah nuba wadah tu dah ko, hobi lai dah. Meda tu, hola. Tangarore piantwa, eri dore go piantwa, nadi ne meipwe. Tangarore dosa yau do dansi biro taina, babalau le, ngaya, nere in am hobu no. Nene no no dude ma hobu mita, bena babbo ma, pangaya bo. บาราดบาดดูอาชาลูดีบาราดบาดดูอาชาเลกากอสิมิดูกาเบบีบีกันสิมิดูโกมโซกาเดสิมิดียาเดดามิดีกิสามิโอมาเบบีบีนันนิโกเบิดาอเมทวัยเชนไซโซเจนอะไรยังมาชีจาบาซีกงตัดดี Nabra brandi ko beda nadi menyedaka dasi nakensi biaro dana berdika ninya ninya menyata duka misiya ninya menyata duka misiya poli tangaro banga ya dore mawenge dosa ka nibiro do ujire ko balu dale meda pura nadi ka dosa ka ni songcire pungiri biangla biangbi Yakin dekau kalle do in do ya do ya ada adem wenir. Dogo, mesti jang zagali tekan down biom doau. Kau biarlah jah biar bi di bawah ini. Awe makan buka, tujuh nadi ka seidun. Ya sabar ya, beda tau hololai deh surago tiri. Piana ko macam macam yau de yoga sur najiri ka. Ekau ni, bunyi dek, mateli satu malu ne, bunyi dek, di dekau piana ada lenne balare, me, ba balal. Dega cedu ye, amyau tan lara mahu no, brengan gain lara mahu, bunyi ngaya bag gain lara le. Me dah lenne ko gain lara, beno gain lenne mahu mahu. Benda lainnya gaya lari, kuat meru bobo dana malu ne. Tangarori ka dolo, meda tu yubiru awen mameda pura. Nade si biang tuare berita ye. Yang hendak kau ka cincau dah di nade mola. Yang kau dah kau biangaro cincau di la. Macam macam benet. Welcome to the our forest.
သမီးတော်တို့သစ်တော်ကြီးတွေကိုကြွက်ပါလို့ကြိုးဆူပါれဖုရားနတ်တွေကကြိုးဆူပြီမို့လားလွန်ခဲ့တဲ့နှစ်20အစိတ်ကတို့ချစ်သူတို့ရွာကိုမလာရဲဘူးကွာကွာမှာ welcome to ချစ်သူတို့ရွာရွှေကုတ်ကိုဖြစ်လာတာမို့လားမေတ္တာရဲ့တကောပေါ့ကွာချစ်သူတို့ရဲ့မေတ္တာနော်နတ်တွေကကြိုးဆူသံဃာတော်တွေတော်ကြီးတွေဝင်သွားသံဃာရရှင်မြတ်တွေကိုနတ်တယောက်စီတယောက်စီကကပ္ပိယလုပ်တယ်နတ်900ကသံဃာ900ကိုကပ္ပိယလုပ်စောင့်ရှောက်ရေလိုရေမိလိုမိဆေးလိုဆေးသေကိန်းလိုသေကိန်းသေးရွယ်လိုသေးရွယ်အကုန်လုံးရှာပေးပြီးတော့ပြုစုစောင့်ရှောက်ကြတာအဲ့ဒီကိုယ်တော်တွေတရားအားထုတ်တော်မူကြတာနတ်တရဲ့အစောင့်ရှောက်နဲ့အားထုတ်သွားတာဒါကြောင့်မောလာပြီနေ့ရောက်တဲ့အခါကျတော့သံဃာတော်900အပါ900အလုံးယဟန္တာဖြစ်တော်မူတယ်။ဘာအကျိုးလဲ?မေတ္တာအကျိုးနော်။အရာယာမေတ္တာနိသာကရလောကေသမ္မာပါတုဒုက္ခံကရော။မေတ္တာတိတလရံတိဟိဒုက္ခံတုဘုသိတာပဇာ။လောကေသတ္တဝါအလီလီခောမိပောလလောကတကဘာတွင်၌မေတ္တာနိသာကရမေတ္တာဤလူဖွေးဖြူပဝင်ွယ်လမင်းကြီးသည်တမ္မာသတ္တဝါတို့၏အေးမြအစေဖို့အတယေရှင်ကကောင်းမွန်စွာဒုက္ခံကရသူလဲဝန်သာငါလဲရှင်ပြောင်းနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘာတူယံလဲကင်ဝေးဘေးလဲမခအေးအေးရဖို့ရှောင်းမြအတယေထွန်ပပါစေတည်းမေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေဒါဆောင်သည်အယောင်ဝါတို့ဖြင့်မေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေဒါဆောင်သည်အယောင်ဝါတို့သည်ဘုသိတ္တဘုံဘုံလွှမ်းထောင်မွမ်းမလထိတွေ့အကုံသောမဇ္ဈိမကပ္ပခေပွေအပြည့်ပြည့်၌ဒီနေများစွာသတ္တဝအနန္တမန္တမြတော်သည်ဒုက္ခတုကိုစိတ်အေးကဘိယံကွာ၍ဝမ်းသာတကဝချမ်းသာကြပါစေကောင်းသတည်းအဲจิตသူတို့ရဲ့မေတ္တာအိမ်မှာပြီးပါပြီအလုံးမေတ္တာတရားနာကြကြရဲ့သူတော်ကောင်းများမိမိကိုယ်တိုင်ရဲ့နှလုံးစိတ်ဝမ်းအေးချမ်းဖို့နဲ့နိုင်ငံအဝှန်အေးချမ်းဖို့အလုံးမေတ္တာနဲ့ဤကောင်းချုပ်ကြရအောင်ဆိုကိုစိတ်နှဖျားဘေးရန်ကွာချမ်းသာကြပါစေဆိုကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသောရှင်ပြုံးကြပါစေဆောမေတ္တာယံသူဒေါသမူအပူကင်းပါစေမေတ္တာရေစံမေတ္တာရေစံကိုစီဖြံ
ေချမ်းကြပါစေတိဣယံဒောသမံတွန်းလှန်နိုင်ပါစေခန္တီနှလုံးအစင်သုံးရွှင်ပြုံးကြပါစေဓမ္မေတာစွာကပါလွန်းငြိမ်းချမ်းကြပါစေဣဓမ္မေပုညံဗောဓိညာနတ္တပစ္စယဟောတုဘုရားတပည့်တော်တို့ဤဝါမြာရသောမေတ္တာဘာဝနာတိသောထသောတိရကုသက္ခုဒါနချစ်သူစေယုံသီရကုသက္ခုဒါနအလှူတော်ဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာတန်တရာမှယနေ့ကြအောင်ဆွေမျိုးမိဘတော်ဆကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားပေါင်းတို့အားရရပါစေကြားသိပါစေအမြဝေဤကြားကြားသမျကုသိုလ်ဝေစုအယယူ၍အမြယူ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြယူရမှုကြပါကုန်လားယူရမှုကြပါကုန်လားဘာရုဘာရုဘာရုလူတော်ငွေများဆက်ကပ်ွက်ပြုတော်မူပါဆရာတော်ရှင်မြတ်ဗျာ